ဲ့တဲ့ကိစ္စတို့တွေဘယ်လိုစားတော့ရမလဲလို့ဓာမွေတသိန်းဆိုတော့လောက်ရှင်ရကြတာဓာမွေတသိန်းတော့ပြောပါလားခါယူဘက်တရီကျွန်တော်ညီရေးဆက်လက်ရှိပြန်ထားဖို့ဆိုတနေ့လောက်တော့ဒီမှာလုံးသမားငတ်နေရတယ်ပြီးခဲ့တဲ့နှစ် February မှာစတင်ခဲ့တဲ့ဒိုင်ယီဖနက်ဆက်ယုံကအလုံသမား2000ကျော်ရဲ့စာနာပြမှုကအရသာအစိုးရအာဏာယူပြီးတနှစ်အကြာမှာအလုံသမားအခွင့်အရေးတောင်းဆိုတဲ့လှုပ်ရှားမှုတွေရဲ့ပထမဆုံးဖြစ်ခဲ့ပါတယ်။အာဏာရှင်စစ်အစိုးရခေတ်အဆက်ဆက်နှစ်90ကျော်ကြာဖြစ်နေချိုးဖောက်ခဲ့တဲ့ပြဿနာပေါင်းမြောက်များစွာတဲ့ကအလုံသမားအခွင့်အရေးတောင်းဆိုမှုဟာရေကာတာကျိုးသလိုဝေါ်ကနေပြိုဆင်းခဲ့တာမျိုးကတော့2012ခုနှစ်မေလမှာဖြစ်ခဲ့ပါတယ်။စမှုဆုံး18ခုကိုဖော်ထုတ်ပြီးနီးစံရာပြည်တွင်းစီးပွားရေးလုပ်ငန်းရှင်တွေအယုကိုရီးယားစတဲ့ပြည်ပကလာရောက်လုပ်ကင်သူတွေနဲ့စက်ယုံတွေကိုထူထောင်လေပတ်ခွင့်ပေးခဲ့ပြီးလုံအားကအနှင်းကြဆုံးနဲ့အလုလုချင်းအမြင့်မားဆုံးအဖြစ်စံချိန်ကျိုးသွားခဲ့တဲ့မြမလုံအားဟာအိနေချင်းနိုင်ငံတွေအတွက်ဆွဲဆောင်စရာတစ်ခုဖြစ်ခဲ့ပါတယ်ကျွန်တော်ရဲ့ BCG ကပြတည့်တည့်ရကိုတည့်ရလောက်ခလာစာ160ပဲရှိပါတယ်အားလုံးပေါင်းလို့ရှိရင်ကျွန်တော်တို့ဟောကပဲရပါတယ်1600လောက်ပဲရပါတယ်ဒီတရုတ်ဘက်ကအုတ်ချုပ်သူတယောက်ပေါ့ဗျာခေါ်ပြီးတော့မှမေးတယ်ပေါ့ဘာဖြစ်လို့အလုံးမစင်းတာလဲလို့မေးတော့ဒီလိုလာစားဒါအနေလုံးလို့သူတို့အခုပြဿနာဘယ်လိုဖြေရှင်းရမလဲမသိဘူးဆိုပြီးတော့မှအလုံးမစင်းတာပါဆိုတော့ဒီလာစားအနေတဲ့ကိစ္စသူတို့တွေဘယ်လိုစားတော့ရမလဲလို့အဲ့လိုမေးတော့လို့စိတ်ဝင်မှုဦးမြင့်ဆွေကလေတမ်းမာလေးနဲ့ကျွန်တော်သမင်းကျွေးထားတယ်လေတဲ့ဒီမှာအဲဆိုတော့သမင်းကျွေးထားရင်လို့ညီတော်စုကြီးကသမင်းတောက်ရမှာလားလို့အဲ့လိုကျွန်တော်မေးလိုက်အဲ့ဒီအချိန်မှာကျွန်တော်တို့ကအဲ့ဒီ22ယောက်ထဲကတယောက်ကကျွန်တော်လင်မင်းနှစ်ယောက်ငတ်နေတာဟာကျွန်တော်ခံနိုင်ပါတယ်တဲ့ကျွန်တော်မှာသားသမီးရှိတယ်တဲ့အဲ့ဒီကျွန်တော်တာသမီးတွေငှက်တာကျွန်တော်တို့ဘလို့ကြည့်ရမလဲဆိုတော့အကုန်လုံးပောက်ကွဲတော့ရပါတယ်အလုသမားစာနာပြမှုတွေနေ့စဉ်ရက်ဆက်ဖြစ်လာခဲ့ပြီးတောင်းဆိုချက်တွေကိုအလုသမားယုံနေမှာတွားရောက်တိုင်တန်းကြပေမဲ့အရာမရောက်ခဲ့ပါဘူးအလုသမားအခွင့်အရေးလှုပ်ရှားသူတွေကိုယ့်ရဲ့အဖွဲ့အစည်းတွေနဲ့မီဒီယာတွေရဲ့အလေးပေးဖော်ပြမှုတွေကြောင့်နောက်ဆုံးမှာတော့အလုသမားဝန်ကြီးဌာနကဝင်ရောက်ဖြေရှင်းခဲ့ရပါတော့တယ်အလုရှင်အလုသမားကြောင့်ပဋိပက္ခတွေကိုဖြည့်ရှင်းမှုဤဥပဒေတွေလူမှုဖူလုံရေးဥပဒေအနေဆုံးလူအားခငွေခုံသမားတွေယုံဆိုတာတွေပေါ်ပေါက်လာခဲ့ပြီးတောင်းဆိုချက်အများအပြားကိုညှိနှိုင်းနိုင်ခဲ့တယ်လို့အလုသမားတမက္ခတွေကိုပါထူထောင်လာနိုင်ခဲ့ပါတော့တယ်ဒီကလည်းဟောတာထောင်နဲ့သတ်မှတ်ထားတာမရှိဘူးလို့ရှင်နေတာလည်းဒီစားမှုမရှိဘူးဒံငွေတသိန်းဆိုတော့လို့ရှင်ရွက်ကတော့ဒံငွေတသိန်းဆိုတော့ပြောပါလာမှာပါနောက်တစ်ခါခုံသမားလေးရဲ့အမိတ်ကခုံသမားလေးကောင်းစီရဲ့အမိတ်နေကိုကမနာခံမဲ့တဲ့ချက်ပေါ့နော်လို့ရှင်နေရယနေ့ထက်နေလည်းမလိုက်နာရတဲ့ရှိတယ်ဒီကောင်းစီကအမိတ်ချလိုက်တဲ့နေရာမှာလည်းမလိုက်နာရတဲ့လို့ရှင်အများကြီးရှိပါလေဒါကြောင့်မြန်မာနိုင်ငံမှာလက်ရှိပေါ်တော့တရားစွဲခံထားတာကတော့ဥပဒေမဲ့ဆန္ဒပြရတဲ့ဆိုပြီးလူ့သမားတွေပဲရှိပါတယ်2012စမှုဆောင်လူသမားတပိတ်တွေရဲ့လှုပ်ရှားမှုတွေဟာအတိတ်ကမျှော်လင့်လို့မရခဲ့တဲ့လွတ်လပ်စွာဖွဲ့စည်းခွင့်စုယုံခွင့်တွေရရှိစေခဲ့ပြီးလောကလာစာနဲ့အခြေခံအခွင့်အရေးတွေအတွက်ရုန်းကန်မှုတွေကိုပါရှင်သန်လာစေခဲ့ပါတယ်။ဒါပေမဲ့အလုသမားအခွင့်အရေးတွေကိုကန့်တတ်တဲ့အလုရှင်တွေရဲ့စီကံချိုးဖောက်မှုတွေကမရတန့်သေးတာကြောင့်ကလေးအလုသမားခိုင်းစေမှုတွေလုပ်ငန်းတွေလုံခြုံစိတ်ချမှုရှိရေးနဲ့ကျမ်းမာရေးပြဿနာတွေဟာရှိနေစေဖြစ်ပါတယ်။ခေတ်နောက်ကျတဲ့ဥတွေပါဖွင့်ရတော့ကျွန်တော်တို့ကအပြည့်ဝမရဘူး။နိုင်ငံကအဆင့်ဆိုတာအဝေးရှိပါသေးတယ်။အဲ့ကျတော့အနည်းဆုံးပြောမှဆိုကျွန်တော်တို့ဗမာနိုင်ငံရဲ့လောက်ခလာတာ။အဲ့ကတထောင်ဆိုတာလည်းစိတ်ဝင်နိုင်မပေးသေးဘူး။အများစုကတထောင်အောင်ပါ။ကျန်တဲ့ခွင့်ရတဲ့အလုပ်ပေးရဦးအလုပ်ရုံးဦးတွေလူမှုဖွင့်ရေးဦးတွေအာလောက်ခပေးဦးအဲ့ဒါတွေကလည်းမလိုက်နာသေးဘူး။ရုံးငန်နေတယ်ဆိုတော့ဥတွေကတော့ရှိတယ်။ဥတွေကစုံမှုမှုမရှိဘူး။အဲ့ဒါကြီးလိုက်စားမှာ။အဲ့ဒါကြီးကိုကျွန်တော်တို့ကိုယ်တိုင်အပြောင်းလဲတည့်ရလောက်ကြအောင်ဒါဒီအလုံသမားခွင့်ရအလုံသမားခွင့်ရတက်တက်နဲ့လှုပ်ရှားလို့ရနိုင်မလားရနိုင်ဘာကြောင့်လဲဆိုတော့ကျွန်တော်တို့ဒီဥပဒေတွေအားနဲ့ကြခေါက်တာ2008ဖွဲ့စည်းပုံနဲ့ဆိုင်တယ်ဘောကတက်မတော်နဲ့ဆိုင်နိုင်ငံတော်ကြီးထားတယ်ကျွန်တော်တို့မှာခက်ခဲတွေရှိတယ်ဥပဒေတွေတော့ဝင်းတန်းကားရအောင်မှာကျင်နေစားတွေကိုတစ်နှစ်လောက်က1900ရထပ်မှန်ရတယ်1900ရရပါကျွန်တော်တို့အလုံသမားတွေက1000နဲ့1000အောင်ပါလို့ရှိတယ်ကွာချားရတယ်
့အလုံးမရဲ့တူတူဒေသရဲ့တူတူဌာနဆိုင်ရာအောင်မှာကြည့်တဲ့အားကဘဏ္ဍာခွန်ကတိုးပြလိုက်တဲ့အတွက်တနေ့2900ရာရေးမှာနိုင်ငံ Facebook ကိုထုတ်နေတဲ့အလုံးမှာ1000နဲ့1000အောင်မှာရှိတယ်လောက်ခအားလက်ရှိကုန်စည်နှုန်းနဲ့အများကြီးနည်းတယ်မမကြီးမှာကတနေ့ဆက်နိုင်လုံနေတာပါအားနားရဲမှာလည်း OD ဆင်းရတယ်အများကြီးရုပ်ရင်းမှာလည်းဆင်းရတယ်လောက်ခမခွန်ကြီးကအားကြီးဆုံးဆုံးကမ္ဘာမှာရှင်းလာရဒီမှာ OD တွေနဲ့ညစ်နေပါတယ်ဒုက္ခလည်းပါအောင်ပြီအဲ့ဒါကြီးကိုကျွန်တော်တို့အပြောင်းလဲမလုပ်နိုင်ဘူးဥပဒေကတော့ပြန်ရမယ်နီးဥပဒေဆောင်မယ်တစ်နှစ်လောက်ကြာမယ်အလို့သားကော်မတီဒီနေ့တိုင်းတိုင်းကော်မတီတွေဖွဲ့ပေါ်တခါသူတို့ကနေအောက်ခြေစာပေးဆင်းမယ်တနေ့ဒုက္ခတပတ်စာလစာတခါအထက်ကိုတင်မယ်ပြန်ထမ်းဖို့ဆိုတစ်နှစ်လောက်သာဒီမှာအလို့သမားကငတ်နေရမှာခုံသမားကြီးရုံးရဲ့ဆုံးဖြတ်ချက်တွေကိုလိုက်နာဖို့အလို့ရှင်တွေဘက်ကပြက်ကွက်နေစဲဖြစ်ပြီးတမကရီမှာပါဝင်တဲ့အလုသမားတွေကိုလည်းအလုကထုတ်ပယ်မှုတွေရှိနေစဲပါနိုင်ငံတကာယင်းနှိမ့်နှံမှုတွေဝင်ရောက်ဖို့ခြေလှမ်းပြင်နေတဲ့အချိန်မှာနိုင်ငံတကာစံချိန်ပြီးတဲ့အလုသမားအခွင့်အရေးတွေမရှိတာဟာနောက်ထပ်ကြီးမားတဲ့စိန်ခေါ်မှုကိုဖိတ်ခေါ်နေတာပဲဖြစ်ပါတယ်အလုသမားအခွင့်အရေးချိုးဖောက်ပြီးထုတ်လုပ်တဲ့ကုန်ပစ္စည်းတွေကိုကမ္ဘာနိုင်ငံအများစုကဝယ်ယူဖို့ ILO ကထောက်ခံချက်ပေးမှာမဟုတ်ဘူးဆိုတာကိုနားလည်ဖို့လည်းလိုအပ်နေပါတယ်။နောက်လူသမားများလို့ရှိနေတဲ့ဘောနှစ်ခုမှအကျိုးရှိနိုင်မယ်လူသမားဖွဲ့စည်းဥပဒေကိုထောက်လဲကျွန်တော်ပါပြီတဲ့တကြွတဲ့ပုဂ္ဂိုလ်ဒီပညာရှင်ဒီနောက် ILO ရဲ့အကြံပြုချက်နဲ့ပေါ့နော်ဒါကျွန်တော်တို့ကရေးဆွဲခဲ့တဲ့ခါမှာတွတ်တော်ဒီဘက်ကကျွန်တော်ပါပြီလေအဲ့ထောက်ရမယ်ဖြစ်ပါတယ်။လာဒီပါရခင်ကျွန်တော်တို့ဒီလူသမားကြီးရာညှိနှိုင်းမှုချေရှင်းဥပဒေဒါလည်းကျွန်တော်ထုတ်ရည်ဖြစ်ပါတယ်။ဒုဖုန်လေးဥရီဒါလည်းကျွန်တော်ထုတ်ရည်ဖြစ်ပါတယ်။နောက်တစ်ခုကကျွန်တော်အနေသူအခကြည့်မှုဥရီဒါကြောင့်ထုတ်ရည်ဖြစ်ပါတယ်။အဲ့ညမှာကျွန်တော်လူဖုန်လေးဥရီပတ်သက်ပြီးကျွန်တော်ညူရီရေးဆွဲနေတယ်လို့ပဲပေါ့နော်။အနေဆုံးအခကြည့်မှုပတ်သက်ပြီးကျွန်တော်ညူရီရေးဆွဲလေ့ရှိပါတယ်။ဒီမိုကရေစီခေတ်ရဲ့ရောင်နေသန်းတဲ့ကာလအခုအပြောင်းမှာတမကဖွဲ့စည်းခွင့်ဆိုတာရရှိခဲ့ပေမဲ့ဥပဒေစိုးမိုးမှုဟာစံတခံရတော့မယ့်အချိန်ရောက်နေပါပြီ။ဥပဒေရဲ့မျှတမှုကိုမခံစားရတဲ့အခါချွေးထွက်ဆက်ယုံတွေကအလို့သမားတွေရဲ့ပေါက်ကွဲမှုတွေဟာအခင်းချင်းတစ်သေးကအစိုးရကိုစိန်ခေါ်ဖို့ပြင်ဆင်နေပါတော့တယ်။